ာစီလိုနာအသင်းဟာကမ္ဘာတဝန်းမှာပရိသတ်တွေအများကြီးပိုင်ဆိုင်ထားတဲ့အသင်းဖြစ်ပြီးဥရောပမှာအောင်မြင်မှုတွေတတိကြီးရရှိထားတဲ့အသင်းလည်းဖြစ်ပါတယ်။လက်ရှိလာလီဂါမှာထိတ်ဆုံးကယက်တီနေမှုချန်ပီယံလိအုပ်စုချက်ထဲကြာရောက်ခဲ့ပေမဲ့ပထမနေရာကနေအုပ်စုတက်လာခဲ့မှုတွေကြောင့်ဘာစီလိုနာအသင်းဟာအဆက်ဆက်အရာရာအဆင်ပြေချောမွေ့နေတယ်လို့ထင်စရာရှိပါတယ်။ဒါပေမဲ့ဘာစီလိုနာဖန်စစ်စစ်တွေကတော့သူတို့ရဲ့အခုလက်ရှိအသင်းဟာပြီးခဲ့တဲ့ဆယ်စုနှစ်အတွင်းကအသင်းနဲ့ရှင်လိုက်ရင်လုံးဝကျေနပ်စရာမကောင်းပဲကွာဟားချက်တွေများနေတယ်လို့အမှန်ကိုမြင်ကြပါတယ်။နိုင်ပွဲတွေကတော့ရနေပြီမဲ့လက်ရှိအသင်းကစားနေတဲ့ပုံစံဟာဖန်တွေအတွက်အတော်လေးအားမရစရာဖြစ်နေပါတယ်။အရင်ကစွဲမဖွဲကောင်းတဲ့ကစားဟန်ဟာလက်ရှိနီးပြဘေဘယ်ဒီလက်ထက်မှာပျောက်ဆုံးသွားခဲ့ပြီဖြစ်ပါတယ်။ဒါဟာအခြားဥရောပထိပ်တန်းကလပ်တွေရဲ့ကစားပုံအဆင်သင့်မြင့်လာချိန်မှာဘာစီလိုနာတို့ကအခြားဘက်ကိုသွားနေတဲ့အတွက်နောင်ကျရင်တဖြည်းဖြည်းနောက်ကျကြံခဲ့မှာစိုးရိမ်စရာပါ။လက်ရှိအချိန်ထိတော့ဘာစီလိုနာဟာကမ္ဘာပေါ်ကအကောင်းဆုံးကလပ်အသင်းတွေထဲကထိပ်ဆုံးတန်းမှာရှိနေစေဖြစ်ပါတယ်။ကစားဟန်လာပါတဲ့အသင်းဆိုတဲ့ဂုံနဲ့အောင်မြင်မှုတွေကိုမပြောက်ပြက်အောင်ထိန်းသိမ်းနိုင်မှုကတော့ဘာစီလိုနာပရိသတ်တိုင်းကမျှော်လင့်နေမှာအသေးကြပါပဲ။ဒီနေ့မှာတော့2020ကိုအောင်မြင်တဲ့ရာသီတစ်ခုအဖြစ်ပိတ်သိမ်းခြင်းနဲ့ဆိုရင်ဘာစီလိုနာတို့အနေနဲ့ဘာတွေလှုပ်ဆောင်ဖို့လိုအပ်တယ်လဲဆိုတာကိုတင်ဆက်ပေးချင်တာပဲဖြစ်ပါတယ်။ဥစမိန်ဒမ်ဘလီစီကနေအကောင်းဆုံးခြေစမ်းတွေကိုထုတ်ယူမယ်2019ခုနွေရာသီအပြောင်းအလဲကာလမှာဘာစီလိုနာတို့အတွက်အမှတ်ရပွဲအပြောင်းအလဲတစ်ခုဖြစ်ခဲ့ပါတယ်သူတို့အသင်းရဲ့ဘရာဇီးတိုက်စစ်မှုနေမှာဟာမယုံကြည်နိုင်စရာပြောင်းအလဲကြီးဖြစ်တဲ့ယူရို222တန်းနဲ့အတူ PSG အသင်းကိုရောက်ရှိသွားခဲ့ပါတယ်ဒီအပြောင်းအလဲဟာလက်ရှိအချိန်ထိတော့ဘောလုံးသမိုင်းမှာအမြင့်ဆုံးပြောင်းအလဲကြီးအဖြစ်မှတ်တမ်းဝင်ထားစေဖြစ်ပါတယ်နေမှာဟာဘာစီလိုနာအသင်းရဲ့အဓိကကစားသမားတဦးဖြစ်လို့သူ့နေရာကိုစာပြန်ထိုးဖို့ငွေရွယ်ပြီးပါရမီကောင်းတဲ့ကစားသမားတယောက်ကိုဘာစီလိုနာတို့အသေးအံအလို့ရှိနေချိန်မှာဒမ်ဘလီကိုတွေ့မြင်ခဲ့ပါတယ်။အဲ့ဒီအချိန်ကပြင်သစ်တောင်ပံကစားသမားလေးဟာဒွန်မွန်အသင်းမှာနှင်းမြန်လှပစကေးကောင်းကောင်းနဲ့ကစားနေပြီးတယောက်ချင်းဖြတ်ကျော်မှုတွေကိုလည်းပါရမီရှင်တယောက်လိုပြုလုပ်နေနိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်ဘာစီလိုနာတို့ဟာဒီကစားသမားလေးကိုဘွတ်တက်လီဂါကနေလာလီဂါကိုခေါ်ဖို့မဆိုင်မတော့ပဲစူးစမ်းခဲ့ပါတယ်။ဒီလိုနဲ့ဒမ်ဘလီတယောက်ဘာစီလိုနာကိုရောက်ရှိလာခဲ့ပါတယ်။ဒါပေမဲ့ဒဏ်ရာပြဿနာတွေကသူ့ရဲ့ဘာစီလိုနာကစားသမားဘဝကိုအတော်လေးနှောက်ယှက်ခဲ့ပြီး300ဒီကုံဆုံးခဲ့ချိန်မှာသူဟာ80ပွဲတာပါဝင်ကစားနိုင်ခဲ့ပါတယ်။ဘာစီလိုနာတို့အတွက်အရေးကြီးတဲ့ပွဲတွေတိုင်းမှာဒမ်ဘလီဟာကြံ့ခိုင်မှုကောင်းကောင်းရှိမနေခဲ့ပါဘူး။ဒီလိုအခြေအနေတွေကြောင့်ဒမ်ဘလီရဲ့ဘာစီလိုနာအနာဂတ်ဟာမရေရာတလူလူဖြစ်နေပြီးသူ့ရဲ့အပြောင်းအလဲနဲ့ပတ်သက်တဲ့ကောလာဟာလသတင်းတွေလည်းခဏခဏထွက်ပေါ်လာတတ်ပါတယ်။ဒါပေမဲ့အခုမှအသက်22နှစ်သာရှိသေးတယ်ပါရမီရှင်ကစားသမားလေးတယောက်ကိုဘာစီလိုနာတို့မယောင်းချသင့်ဘူးလို့ကျွန်တော်တို့ကတော့ထင်ပါတယ်သူကသာအသင်းနဲ့အဝင်အောင်ပေါင်းဆက်လိုက်နိုင်ရင်သူဟာဘာစီလိုနာအတွက်နောက်၄-၅နှစ်ကစားပေးနိုင်မယ်ထိပ်တန်းကစားသမားတဦးဖြစ်လာနိုင်မှာပါဘာစီလိုနာရဲ့နောက်ပိုင်းကစားသမားခေါ်ယူမှုတွေကလည်းအသင်းပေါ်အကျိုးပြုမှုနည်းပါးနေခဲ့တဲ့အတွက်အသင်းမှာရှိနေပြီးသားကစားသမားတွေရဲ့စွမ်းရည်ကိုပဲပုံမထုတ်ယူသုံးစွဲနိုင်အောင်လှုပ်ဆောင်တင်တယ်လို့ထင်မြင်မိပါတယ်လာလီဂါနဲ့ချန်ပီယံလိနှစ်ခုလုံးမှာဘူဆွဲဖို့ကြိုးစားရမယ်။ဘာစီလိုနာပရိသတ်တွေဟာလောဘကြီးပါတယ်။သူတို့လောဘကြီးလောက်အောင်လဲဘာစီလိုနာဟာတကယ်ကောင်းခဲ့ပါတယ်။ဘာစီလိုနာအသင်းသားတိုင်းဟာပြိုင်ပွဲတိုင်းကိုချန်ပီယံဖြစ်ရမယ်ဆိုတဲ့စိတ်နဲ့ပဲရှင်ပြိုင်ကြပါတယ်။ဒါကြောင့်မို့ပြီးခဲ့တဲ့နှစ်ကာလအပိုင်းခြားတွေမှာဘာစီလိုနာဟာစပိန်လာလီဂါပြိုင်ပွဲရဲ့အအောင်မြင်ဆုံးအသင်းဖြစ်ခဲ့ပါတယ်။လာလီဂါဘောလုံးရာသီ၁၀ရာသီမှာ၇ရာသီအထိချန်ပီယံဖြစ်ခဲ့ပါတယ်။လက်ရှိမှာလေအဓိကပြိုင်ဘက် Real Madrid အသင်းဟာကစားသမားအသစ်တွေနဲ့သွေးသစ်လောင်းနေတဲ့ကာလဖြစ်နေပါတယ်။နောက်ထပ်ပြိုင်ဘက် Atletico အသင်းကလည်းအဓိကကစားသမားတွေပြောင်းရွှေ့သွားမှုနဲ့အတူတိုက်စစ်ကအတန်ငယ်အားလျော့နေတာကြောင့်ဘာစီလိုနာဟာဒီနှစ်မှာလေချန်ပီယံဘွဲကိုလက်မလွှဲရဖို့တေချာပေါက်ကြိုးစားတင့်ပါတယ်။ဒါအပြင်ချန်ပီယံလိဖလားဟာလေလက်ရှိဘာစီလိုနာဖန်တွေအရကျင်ဆုံးဖလားဖြစ်လို့နေပါတယ်။ချန်ပီယံလိပြန်ပွဲမှာဘာစီလိုနာတို့ဘယ်အသင်းနဲ့အတွက်တွေကစားကွက်အသာစီဘောလုံးပိုင်ဆိုင်မှုအသာစီနဲ့ကြီးကစားနိုင်ခဲ့တဲ့နေ့ရက်တွေဟာလွန်ခဲ့တဲ့3-4နှစ်လောက်ကစပြီးကုန်လွန်သွားခဲ့ပါတယ်။အဲ့ဒီကာလတွေမှာပြိုင်ဘက် Real Madrid ကချန်ပီယံလိဖလားကို3-0ရယူခဲ့တာကလေဘာစီလိုနာပရိသတ်တွေအတွက်မခံကျင်စရာပါပဲ။
တီကီတာကကစားပုံပျောက်ဆုံးသွားတာနဲ့တူဘာစီလိုနာရဲ့ချန်ပီယံလိအောင်မြင်မှုတွေဟာလေရပ်တန့်ခဲ့ပါတယ်အထူးသဖြင့်ပြီးခဲ့တဲ့နှစ်ယာဒီမှာရိုမာလီဗာပူးလ်ကိုပထမအကြော့အနိုင်ကန်ခဲ့ပြီးမှဒုတိယအကြော့မှာဂိုးပြတ်ပြန်ရှုံးပြီးပြိုင်ပွဲကထွက်ခွာခဲ့ရတဲ့ဖြစ်ရပ်တွေဟာဘာစီလိုနာပရိသတ်တွေကိုအတော်လေးနာကျင်စေခဲ့ပါတယ်မနစ်ကလီဗာပူးလ်ကိုရှုံးခဲ့တာဟာပိုပြီးမေးပြောင်းနိုင်ဖို့ခက်ခဲခဲ့ပါတယ်။ဘာလို့လဲဆိုတော့နီးပြားနဲ့ကစားသမားတွေဟာ8-3ကရိုမန်ကိုရှုံးခဲ့တဲ့အခြေအနေကိုသင်ငန်းစာမယူနိုင်ပဲပုံစံတူအမားတွေနဲ့ပရိသတ်တွေကိုနာကျင်စေခဲ့လို့ဖြစ်ပါတယ်။နီးပြားဘေဘာဒီရဲ့နီးစနစ်တွေနဲ့ကွင်းထဲကကစားသမားတွေဟာအခုချိန်ထိကန့်ညီမှုမရှိသေးပဲတရာသီဝိတရာသီတာကုန်ဆုံးနေခဲ့ပါတယ်။ဒါကြောင့်ချန်ပီယံလိမှာအောင်မြင်ခြင်းနဲ့ဆိုရင်ဘေဘာဒီရဲ့အသင်းဟာပွဲကိုအာရုံစူးစိုက်မှုအပြည့်ထည့်ရမယ်အပြင်ကစားသမားတွေရဲ့စိတ်ဓာတ်တွေကိုလည်းပြောင်းလဲသင့်တာပြောင်းလဲပေးရမှာဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်တွေတိုင်းမှာလောင်ကစားတိုင်တွေရဲ့ချန်ပီယံလိဘိုးဆွဲဖို့အလေးပေးမှုမှာထိတ်ဆုံးကရှိနေကြဘာစီလိုနာအသင်းကတော့ဒီနှစ်မှာရေပန်းအစားဆုံးအသင်းမဟုတ်တော့ပါဘူး။ဒါကြောင့်မို့ဘာစီလိုနာရဲ့ပုံရိပ်ပြန်လည်မြင့်တက်လာစေဖို့မဖြစ်မနေရယူဖို့အားထုတ်တဲ့ဖလားကတော့ချန်ပီယံလိဖလားပဲဖြစ်ပါတယ်။မစီဘောအလွန်မီခိုးနေတာကိုရှော့ချသင့်ပြီးလာမာစီယာအကယ်ဒမီကိုပြန်လည်အာရုံစိုက်သင့်ပါပြီဘာစီလိုနာရဲ့ကစားပုံဟာဇာဘီအင်ဒရီယက်စတာတို့မရှိတဲ့နောက်ပိုင်းနှစ်တွေမှာမက်ဆီပေါ်မိခိုလွန်းနေခဲ့ပါတယ်။လွန်ခဲ့တဲ့နှစ်တွေကဘာစီလိုနာရဲ့အောင်မြင်မှုတွေဟာလည်းမက်ဆီရှိလို့လို့ပြောလို့ရပါတယ်။မက်ဆီဟာဘာစီလိုနာအတွက်အရေးပါဆုံးကစားသမားအဖြစ်ဇက်တိုက်ရက်တည်နေခဲ့ပြီးငယ်မွေးချန်ပေါက်လာမာစီယာအကယ်ဒမီထွက်အာဂျင်တိုင်းနာကြီးဟာကစားတဲ့ပွဲတိုင်းမှာအသင်းချစ်စိတ်နဲ့ကစားတတ်သူဖြစ်ပါတယ်။လီယိုမက်ဆီဟာတခင်မှာတယောက်တာပေါ်ထွန်းမဲ့ကစားသမားမျိုးဖြစ်ပြီးသူ့လိုပါရမီရှင်မျိုးကိုနောက်မြင့်သွေးခွင့်ရပါတော့မလားလို့စိုးရိမ်စရာတောင်ကောင်းပါတယ်ဒီလောက်ကောင်းတဲ့ကစားသမားတယောက်ပေါ်သူ့ရဲ့ကလပ်အသင်းရောနိုင်ငံအသင်းကပါဖီကိုအားထားတာတဘာဝကြပါတယ်မက်ဆီကိုရိုင်းကလည်းအသင်းမှာဂိုးသွင်းတဲ့တာဝန်တာမကဘူးဂိုးဖန်တီတဲ့တာဝန်ကတိုက်စစ်ကစားပုံဖော်ဆောင်တဲ့တာဝန်ရောယူနိုင်သူဖြစ်ပါတယ်ဒါပေမဲ့အလွန်မင်းမိခွန်လွန်ပြီးမက်ဆီမပါရင်ရုံးကန်နေရတာကတော့အတော်လေးဆိုးပါတယ်ဒါကြောင့်လက်ရှိဘာစီလိုနာပရိသတ်အတိုင်းဝိုင်းမှာမက်ဆီတီပန်စီယာဆိုတဲ့စကားလုံးဟာအတော်လေးခိထနေပါတယ်မက်ဆီဟာလက်ရှိလာလီဂါမှာလည်းဂိုးသွင်းအများဆုံးတွင်းထားသူဂိုးအများဆုံးဖန်တီးသူအဖြစ်ရပ်တည်နေပေမဲ့လည်းသူဟာလူသားပဲမို့ဒဏ်ရာပြဿနာရှိနေတဲ့အချိန်တွေမှာအတန်ငယ်ခြေစွမ်းကျဆင်းတတ်ပါတယ်အဲ့လိုအချိန်တွေအတွက်ဘာစီလိုနာနီးပြအဖွဲ့ဟာအခုချိန်ထိကောင်းမွန်တဲ့အဖြစ်ကိုရှာလို့မတွေ့သေးပါဘူးမက်ဆီမကစားနိုင်တဲ့ပွဲတွေဆိုရင်ဘာစီလိုနာတိုက်စစ်ဟာတိတိတတ်တာအခွင့်အရေးဖန်တီးမှုကျသွားတာဖြစ်ပါတယ်မက်ဆီဟာလည်းတဖြည်းဖြည်းအသက်ကြီးလာခဲ့ပါပြီအရှင်လွန်တက်လုံမျိုးကြက်ခိုင်မှုမျိုးနဲ့ပွဲတစ်ပွဲကိုမိနစ်90ပြည့်ရုံးခန့်ကစားဖို့မတင်တော်တော့ပါဘူးဒါကြောင့်မက်ဆီရဲ့တာဝန်တွေကိုတရင်လုံးစီခွဲဝေပေးဖို့ဒီပြဘေဘာဒီအနေနဲ့လှုပ်ဆောင်တင့်နေပါပြီဒါမှလည်းမက်ဆီအနေနဲ့ကွင်းထဲမှာပို့ပြီးတက်တော့တက်တာနဲ့အချင်းကြကြကစားနိုင်မှာဖြစ်ပါတယ်မက်ဆီကိုယ်တိုင်ကလည်းကလပ်ကငယ်မွေးချမ်းပေါလူငယ်ကစားသမားလေးတွေပေါ်ဂယုစိုက်ပေးဖို့ကိုအလိုရှိနေပါတယ်လက်ရှိဘုတ်ဖွဲကတော့ကိုအကယ်ဒမီထွက်ကစားသမားတွေကိုနေရာပေးဖို့တက်ကဘာတဝမ်းကခြေစွမ်းခြေစာထက်မြက်တဲ့လူငယ်တွေကိုဒါကြေးကြီးပေးခေါ်ယူဖို့အားတန်းနေခဲ့ပါတယ်ဒါပေမဲ့အဲ့လိုငွေကြေးများစွာသုံးဆွဲမှုတွေဟာအသင်းကိုထူးထူးခြားခြားကောင်းမွန်လာစေမှာမဟုတ်တဲ့အတွက်ဒီပေါ်လက်စီကိုဘုတ်ဖွဲအနေနဲ့ပြန်လည်သုံးသပ်ဖို့လိုအပ်နေပါပြီရီကွီဘျူးနဲ့အဆူပါတီစတဲ့လာမာစီယာအကယ်ဒမီထွက်ကစားသမားလေးတွေဟာအင်ဒီရက်စတာတို့မက်ဆီတို့လိုအဆင်မျိုးရောက်ဖို့အများကြီးလိုအပ်နေသေးတဲ့ဆိုပေမဲ့သူတို့မှလည်းကိုပါရမီနဲ့ကိုဆိုတာထင်ရှားစွာမြင်နေရပါတယ်။ဒါကြောင့်သူတို့ကိုတည်တည်ချာချာပြုစုပြောထောင်ပေးမယ်ဆိုရင်ငွေတပြားတစ်ချက်မှမတုံးရပဲသူတို့ဟာအသင်းကြီးတွေအတွက်အမကန်ကစားသမားတွေဖြစ်လာနိုင်ပါတယ်။လာမာစီယာထွက်ကစားသမားအတိုင်းဟာဘယ်ဥရောပကလပ်မျိုးမှမဆိုပွဲထွက်ကစားနိုင်စွာရှိတယ်လို့ပြောစမှတ်ရှိပါတယ်။ဒီလိုအကယ်ဒမီမျိုးကိုပိုင်ဆိုင်ထားပြီးအကျိုးရှိရှိအသုံးမချတတ်ဘူးဆိုရင်တော့ဘာစီလိုနာအသင်းတို့အတော်လေးနစ်နာပါတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့ကတော့ဘာစီလိုနာဟာလာမာစီယာအကယ်ဒမီအပေါ်ကိုအပြေးဝပြန်လဲအာယုံစိုက်သင့်ပြီလို့ဆိုလိုချင်တာပဲဖြစ်ပါတယ်ခင်ဗျာ။